ကချင်ပြည်နယ်မွန်းချင်းခရိုင်ဖားကန့်မြို့နယ်ဖားကန့်သို့သွားတဲ့ကားလမ်းပေါ်ရှိခွန်ဆိုင်စွန်းနဲ့တနားညီနောင်ကြားတွင်ဇူလိုင်လ15ရက်နေ့နဲ့6နိုင်ကန်းကပြစ်ခတ်မှုဖြစ်ပွားရာလက်နက်ကြီးရွာထဲကျပြီးရွာသား9ဦးဒဏ်ရာရှိခဲ့ကြောင်းသတင်းရရှိပါရ။ဒဏ်ရာရှိသူများမှာအမျိုးသမီးငယ်2ဦးအပါအဝင်အမျိုးသမီး4ဦးအမျိုးသား2ဦးဖြစ်ပြီးအမျိုးသမီးကြီးနဲ့အမျိုးသား2ဦးတို့မှာဒဏ်ရာပြင်းထန်သည့်အခြေအနေဖြစ်ပြီးဒဏ်ရာရှိသူများကိုဖျားရှိခိုးကြောင်းသို့ပို့ဆောင်ထားကြောင်းဒေသခံ2ဦးကပြောပါရ။ဖြစ်တာကဇူလိုင်လ14ရက်နေ့ညနေပိုင်းကလည်းတာဝါရိုင်နားပြတ်ကြောင်းဇူလိုင်လ15ရက်နေ့တွင်ခွန်ဆိုင်စွတ်မှတလုံးစိုင်ဖရာမှ3လုံးကျကြောင်းအခုဒဏ်ရာရတာကစိုင်ဖရာမှကျတဲ့လက်နက်ကြီးကွဲပြီးအစမှန်တာဖြစ်ကြောင်းစစ်ရုံကမပို့နိုင်ကြောင်းကိုဗစ်ရောဂါဖြစ်နေတဲ့အတွက်နယ်ကကျန်းမာရေးဝန်ထမ်းဖြစ်တာကုသရကြောင်းဒေသခံတို့ကပြောပါရယ်ဇူလိုင်လ12ရက်နေ့ကလည်းမိုးမောင်မြို့နယ်အတွင်ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးမိုင်းခတ်ကြီးရွာနဲ့တော်ဖုံးရံမြို့နယ်များတွင်လက်နက်ကြီးများလူနေရပ်ကွက်အတွင်ကြောက်ရောက်ပေါက်ကွဲမှုများဖြစ်ပေါ်ခဲ့သဖြင့်လူနေအိမ်များရင်များပျက်စီးခဲ့ပြီးနွားများသေဆုံးခဲ့ကြောင်းသိရပါရယ်ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းဒေသများတွင်တပ်မတော်နှင့် KIA တပ်ဖွဲ့ဝင်များ PDF အဖွဲ့ဝင်များနှင့်ပြစ်ခတ်တိုက်ခိုက်မှုများဖြစ်ပွားခဲ့ပြီးအကြမ်းဆုံးများရှိနေကြောင်းထုတ်ပြန်ချက်အရသိရပါရယ်